မြန်မာနိုင်ငံမှာဓမြစ်ဩဇာစက်ရုံတိစောက်ဖို့ဘီလာရုစ်ကိုဖိတ်ခေါ်ခဲ့ကြောင်း NASA ကပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စောမင်းထွန်းကမီဒီယာတွေရဲ့မေးမြန်းမှုကိုဖြေကြားရင်းထည့်သွင်းပြောကြားခဲ့ပါတယ်။ဓမြစ်ဩဇာနဲ့ပတ်သက်ပြီးလိုအပ်ချက်ဆိုရင်မြန်မာနိုင်ငံမှာစက်ရုံတည်ဖို့ဖိတ်ခေါ်ခဲ့တာရှိပါတယ်လို့ဆိုပါတယ်။တောင်သူလယ်သမားတွေရဲ့ဓမြစ်ဩဇာလိုအပ်ချက်ကိုဖြည့်ဆည်းပေးနိုင်အောင်ဆောင်ရွက်လျက်ရှိပြီးဒီကိစ္စနဲ့ပတ်သက်လို့ဘီလာရုစ်နဲ့စာချုပ်ချုပ်ဆိုခဲ့တာရှိတယ်လို့လည်း၎င်းကဆက်ပြောပါတယ်။လိုအပ်နေတာကခင်မီတဲ့စိုက်ပျိုးမွေးမြူရေးစနစ်ဖြစ်တဲ့ဒါတွေနဲ့ပတ်သက်ပြီးကျွန်တော်တို့သဘောတူစာချုပ်တွေချုပ်ဆိုခဲ့တာရှိပါတယ်လို့ NASA ကပြောခွင့်ရကဆိုပါတယ်လက်ရှိမှာမြန်မာနိုင်ငံအတွင်းဓမြစ်ဩဇာစက်ရုံတိစောက်ဖို့တရုတ်နိုင်ငံနဲ့လည်းပူးပေါင်းဆောင်ရွက်လျက်ရှိတယ်လို့သိရပါတယ်ဒါအပြင်ရဆိုင်နေတာကြပြီဖြစ်တဲ့တဝဲရေနက်စိတ်ကမ်းစီမံကိန်းကိုရုရှားနိုင်ငံနဲ့ပူးပေါင်းဆောင်ရွက်ဖို့နားလည်မှုစာချုပ်လော MOU ရေးထိုးနိုင်ခဲ့တယ်လို့လည်းဗိုလ်ချုပ်စောမင်းထွန်းကထည့်သွင်းဖြေကြားထားပါတယ်ရုရှားနိုင်ငံနဲ့အဓိကထားဆောင်ရွက်တော်လဲဗန်နိုင်ငံမဆိုဒီနေရာမှာပါဝင်လို့ရပါတယ်လှုပ်ဆောင်နိုင်ဖို့ဖိတ်ခေါ်ပါတယ်လို့၎င်းကပြောကြားထားကြောင်းပါခင်ဗျာ